ုတာနဲ့အပြူတွေရခဆင်းလာဟုအရင်လေးကိုတန်းပြီးတော့လိုက်ပို့ခြင်းလဲဆိုတာနဲ့လာခဲ့တာမနေ့ဆိုမှုညနေသူဘူးပေါ်မင်းတော့ဘူးရဲ့လားဟုတ်ပါဘူးလားကအမှုကမလိုပါဘူးခံပါလားဗျဒီသူလိုမျိုးအိုးနဲ့ခံပါလားလို့ပြောတာဟဲ့ဟဲ့လက်ကောင်ငါတငယ်ချင်းကဒီရောမှာအတိုင်းဝိုင်းကြီးတဲ့လူဆိုတော့ရေတန့်မဲ့တောက်အဲ့ဒါကြောင့်ဒီကောင်ကဘူးဟဲ့ဟဲ့ဒီပုံမဲ့ရေတန့်မဲ့ထွက်မင်းတောက်လို့မရတောက်ရင်မောင်းရရေတက်တာလက်ကောင်မင်းကောင်တို့မင်းထိန်းတော့နော်ဟုတ်ပါပြီဟုတ်ပါပြီဘူးဆိုလဲဘူးပေါ့ဟုတ်ပါဘူးပါပြီးပါလေကြရရဘူးမန်းသိပြီဒါအဲ့တော့မင်းကကမလေးတို့မင်းကကုညီစင်လို့လာလေဟုတ်တယ်အဲ့တော့လက်လိုက်ငါတို့ကမင်းတို့ဘာကုညီပေးရမလဲရခက်ပေးရမလားဒီကိုတည်ပေးရမလားစိတ်သာပြောတို့လက်ကောင်ကကုကူကောင်မတည်နိုင်ရင်းနဲ့ရှီဦးတည်ပေးလို့အင်းအဲ့လေအားကြီးရနမငါကုကူကောင်မတည်နိုင်လားဒီဥဒ္ဒဥဥဥပါဘာညည်းတဲ့ပြီးမလားဥပါလည်းကစားဟဲ့ဘာဟာတခုပြောခဲ့မယ်ကောင်းမလေးတွေကငါ့လိုမျက်နှာချိုးပြီးချိုးပြီးဘာဖြစ်လဲကျွန်တော်ကျွန်တော်ကျွန်တော်လို့မှာလောက်ကြပါလားအားနာနေလောက်ကြပါဘောရင်တော့ရေသာတောက်လို့ရပါတယ်ဒီလဲကြည့်လို့ရပြီနေရောမစူးရင်လည်းနေရောမစူးမိပြီဆိုတာလေဒီစူးလေးရလေရပြီရနော်ကြားကြည့်ပါဦးကြနော်ဟောမခိုးနဲ့ဦးလေးချက်ကြီးရေဟိုဒီမှာလေညီကြီးတည်းကနေရှင်းအောင်ရုပ်ကြီးထွက်လာလို့ဟာတို့ညီအားလူတွေကုသိုလ်သူတို့တွေ့ရတာပဲအားလုံးကိုတစ်ခါတည်းမာရမယ်နော်မင်းဘာလုပ်ရလဲ ဟောတေချာကြည့်နေရလေ လောက်စောင်း โอเคโอเคโอเค ဖုန်းနဲ့ပေါ်တယ်ဆိုတော့လက်မဆော့ကြနဲ့နော်တန်မိုးရှိတဲ့ခြေရောက်ပစ္စည်းတွေကိုဓာတ်ပုံမရိုက်ပါနဲ့ Facebook မတင်ပါနဲ့ဒါအမိန်နဲ့ โอเคโอเคဟာဘာလုပ်ရလဲ လူကြီးကဘာလို့ရိုက်နေရလို့ ဟာငါမတားတင်နာတာဝန်ရရိုက်တာ။ရိုက်ပါ။သူရမလို့ရရတော့။ရိုက်မယ်နော်။ငါမတားတင်နာတာဝန်ရရိုက်တာ။ရိုက်ပါ။ငါကိုကိုမင်းအတန်နဲ့တင်ပြောနော်။ရိုးအကုန်အော်လို့လန့်ထားပြီးသား။ရိုက်။ရိုး5 4 3 2 1 action ။ဟာ။ဟာဘာဖြစ်လဲ။လူကြီးက
ဘာလို့ရိုက်နေတာရောငါမတိုက်တင်တာတာဝန်ရရိုက်တာရာရုံးတဲ့ချက်ကြီးရောသွားပါလားဟမ်ဒီပစ္စည်းကိုဘယ်လိုသိနေကြဟာစိုးရင်မှသားပါဗောဗျာဟာအားလုံးပဲနေရပါခင်ဗျာကျွန်တော်ပြင်းရလူကြီးဦးချက်ကြီးစကားပြောနေပါလေကျွန်တော်လည်းပြင်းပြက်တာဒီခင်ဗျာဟဲ့မဖြစ်ရောက်မပါလို့မဆေးကိုရောင်းမင်းရလူဟဲ့သူကသူရောင်းနေတယ်မဖဲဘာလို့ဖဲရမလဲမင်းကဖဲလို့ပြောနေရမင်းဖဲရမမင်းဟောမင်းကတို့နေမင်းဖဲလို့ပြောနေတယ်ဒီကဒီကောင်နဲ့မပတ်သက်ပါဘူးဒီကောင်နဲ့ဒီကောင်နာကမဖဲဘူး3 2 1အရှိဖဲရမမင်းဟောမင်းကတော့လည်းကမင်းအစ်ချင်းဒီကဒီကောင်နာကမခံနဲ့你弄啊你弄啊你弄啊多了多了啊你跟我拿个不开门你弄啊不要太弄你弄啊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 你弄你往地里啊！你踹住多啊！哎呀！哎呀！哎呀！他干嘛这个？来，我来掐着你！哎呀，来，我来，没压着你，回家里看。哎呀，回家！啊！我去！没办法你！哈哈！都靠我活！哎呀！哈哈哈！လက်ကောင်ရဲ့ဥပဒေနဲ့စီရင်ချက်ချလိုက်တာဟဲ့ချက်ကြီးဥပဒေကလည်းဟောပါဥပဒေစီရင်ချက်ကစိုက်တာစိုက်တာစိုက်တာ5 4 3 2 1 action အဲ့ဒါကြောင့်လက်ဟမ်ဟဲ့အဲ့ဒါကြောင့်လက်ဟမ်ဟဲ့5 4 3 2 1 action အေးအဲ့ဒါကြောင့်လက်ကောင်ရဲ့ဥပဒေနဲ့စီရင်ချက်ချလိုက်တာချက်ကြီးစီရင်ချက်ကလည်းမင်းအချုပ်ထဲဝင်ရမယ်တောင်းပါမှာတားပြတောင်းပါမှာကိုချက်ကြီးရဲ့ပြစီရည်အောင်ဆိုလေကျမရှောင်ရမယ်ရှင်။တိတ်ဆောက်ဖို့ကထားရပြောလေပို့ပြီးတော့ထူပါမယ်။ဟုတ်ပါရဲ့။တောင်းပါပါရှင်နော်။ဟုတ်ပါရဲ့။ကျောက်ကိုတောင်းပါမနေနဲ့။ဟောကာယကရှင်တို့တောင်းပါ။တို့မကျင်းနဲ့ချုပ်တယ်။ကျမတော့ကျင်းနဲ့ပါတယ်။ဟာ။အချင်းချင်းတွေကိုလေရုံးရောက်ကရောက်လာမဖြစ်စေကြမှာ။ဟောဒါကလေအလှလုံနေကြတာပဲမှလား။ဟောဒေါ်လေးကရောမယ်ဆိုရင်ရပါပြီ။အလက်ကနောက်တစ်ခါနေဒါမျိုးရင်မဖြစ်စေရပါလို့တစ်ခါတည်းခရီးပေးလိုက်ရဲလူကြီးကို။အေးပါ။ဟာနေနားမှာဘယ်သူမှမရှိဘူးဆိုရင်မဖြစ်စေရဘူးဟာမှာခရီးပေးတယ်။နော်။ไอ้ชิกไก่ไล่ลงบ่กว่าจรอะเงยจิบ่จรอะแกมาบ่แกมาบ่แกมาบ่จรอะเงยชิกแกมาบ่กว่าแกมาบ่เงยชิดิเว้ยเฮ็ดดินะเดบ่เดบ่ ready go 5 4 3 2 1 action ฮะกริบเด้กริบเด้ฮะเอ๊ะๆกริบเด้ได้มั้ยเนาะโอ้กริบเด้ฮะนี่กว่าโอ้ๆว่าละกริบเด้ละย้ายบ่ย้ายบ่5 4 3เน้นน้ํามาบดุมาไม่ชินเราไม่ผิดเสียเราผิดเสียเราไม่ผิดเสียเอากระดิบไปได้ยายล่ะเว้ยเนาะเน้นน้ํามาบดุมาไม่ชินเราไม่ผิดเสียเอากระดิบไปได้โอเคยายมั้ย Ready Go 5 4 3 2 1 Action ตะคายกระดิบไปได้เน้นน้ํามาบดุมาไม่ชินงาไม่ผิดเราไม่ผิดเสียเอาเน้นน้ํามาบดุมาไม่ชินเราไม่ผิดเสียเอาฮะงากระดิบไปได้โอเคยายบ่า Go 5 4 3 2 1 Action ตะคายกระดิบไปได้เน้นน้ํามาบดุมาไม่ชินงาเห็นเนาะงาไม่ผิดเสียได้ป่ะเกมไม่ป่ะ
5 4 3 2 1 action ဒီလိုနဲ့မဖြစ်စီရပါဘူးလို့တခါတည်းတတိပေးလိုက်နေနာမှာဘယ်သူမှမရှိငါမဖြစ်ငါမဖြစ် 5 4 3 2 1 action ဒီလိုမဖြစ်စီရပါဘူးလို့တခါတည်းတတိပေးလိုက်နေနာမှာဘယ်သူမှမရှိနောက်မဖြစ်စီရဘူးဟာငါကတိပေးတယ်ဤချစ်ကဲလိုက်လို့ပေါ့ကွာကဲမှာပေါ့ငယ်ချစ်တယ်ပဲဟုတ်တယ်နော်ဤချစ်တဒါမနေနဲ့ဤချစ်ဤချစ်哎姐阿伯你姐姐我要陪她妈我陪她看见我陪她哎呦喂可怜的娘一摸没有鸡吧那龙也比你那好也鸡呗啊鸡鸡呗啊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 鸡ငါပစ္စည်းတွေကိုခိုးရတဲ့မင်းသက်တီကိုဂုံပြူတဲ့အနေနဲ့ဟဲ့ဒါအိုးတင်လိုက်တယ်ဟုတ်ငါရိုးတယ်လေမဟုတ်နဲ့ဘာလို့အိုးတင်တာရိုးအားစီကမင်းကောင်းပေါ်အိုးလေးကွားနဲ့ပြစ်ခွင်းပါဩမင်းကလည်းအိုးခွဲတာမြန်လွယ်လွယ်လေးဓမ္မကြီးဟောဟောတိလာကွဲသွားပြီအစ်အစ်ခွဲရမလို့တော့ဦးပြောစီအေးဟဲ့မင်းကောင်းမကြီးကြီးထားတော့ကြီးကြီးမထားတော့မင်းနဖူးကရိုက်ခွင်းတယ်မဟဲ့နားလေလားยาวๆเลยอะอาทิอ่ะอาทินี่ๆเลยเว้ยอาทิเล็ดเนี่ยมันจะได้ไปดิปิ๊บๆอาทิปิ๊บเออพอเพียงมันเยอะๆๆๆเอามาเยอะๆๆอาทิอ่ะปิ๊บๆอะไรพี่อะไรพี่ไอ้เนี่ยจะเนาะเว้ยไอ้เนี่ยจะมาชื่ออ่ะปิ๊บๆอาทิปิ๊บๆไปเลยๆๆไปเลยๆๆเอาเดี๋ยวๆๆๆเอาเดี๋ยวๆๆโอ้โหๆๆมองๆๆเอาเดี๋ยวๆอ้าเออเปียวๆแล้วเลยกว่าเปียวอ่ะอาทิชิลด้วยဟာဟာဘူးသွိုင်းဟာယောပြပြောလေကွာယောမလို့အစီတေးဦးတဲ့နေပါလို့လည်းမသိရအောင်ဟာယောယောယောဟဲ့ဟောနောက်တစ်ပတ်ထက်လေဟာဟုတ်ကဲ့ပြောင်းသွိုင်းသွိုင်းအာမကျလေအာကျလေအာမကျလေအာမကျလေဟိုဟိုကလေဟိုကလေဟိုထက်လေပြောင်းတော်ပြပြောင်းမှုပါဗျာဟာဘူးပါဟိုလည်းလည်းလည်းကြပါကွာဟဲ့အစီအဲ့လိုပြလိုက်အဲ့လိုပြလိုက်အဲ့ဒီမှာကျွန်တော်ရှိတယ်အစီပြလိုက်တော့အဲ့ဒီမှာကျွန်တော်ရှိတယ်ပါ